လက်ကလေးထောင်းမယ်ဆိုရင်ဒီကလက်ကလေးပြုတ်တယ်ဆိုရင်ပြုတ်တယ်ပြုတ်တယ်လက်ကလေးထောင်းရင်ထောက်တယ်ထောက်တယ်ဆိုတာဒီတိုင်းလေးဒါဒီလှုပ်ရှားမှုတိုင်းပုံမှာစိတ်ကလေးဆိုင်ဖြည်းဖြည်းလေးလှုပ်ရှားတော့ပါလားအဲထားတဲ့အခါကျလည်းအဲ့လိုလေးထားဒီတိုင်းပေါ့သဘောပါလားအဲ့မှာပဲအာရုံပြုပြီးတော့အဲ့လိုမှတ်လေးနဲ့တရေချင်းလေးထိုင်ထားလို့ဟုတ်လားထိုင်တဲ့အခါမှာလည်းအဲ့လိုလေးတနာကြီးထိုင်ပြီးတော့ထားတဲ့အခါမှာလည်းအတိုင်းနဲ့ထိုင်စိတ်ကတော့ဒုက္ခောင်းမှာအာရုံပြုမှတ်ရမှာသဘောပါလားအဲ့တော့ဒီလိုလေးမှတ်ခိုင်းတယ်ထိုင်ခိုင်းတယ်ဆိုတာဒီမှာတနာကြီးသင်းညာရှောက်ထားလို့ရှိရင်ခန္ဓာကိုယ်ကလှုပ်ရှားတာတော့ဒီမှာသွေးလေတွေပူနွေးပြီးတော့လေသွေးပူနေတာပေါ့ပြောမစဲအဲ့ပူတွေကဒါတန်းထိုင်ကြလိုက်ရင်အောင်းတယ်လို့ဖြစ်တာဘောပါတန်းပြီးတော့ဒီမှာထိုင်ကြလိုက်ရင်ဆွဲချုပ်တယ်လို့ဖြစ်အဲ့တော့အပူကထွက်ချင်မရှိထွက်ချင်မရှိအပူဆိုတဲ့သဘောအထက်တက်တယ်အထက်တက်တော့မျက်နှာကြီးညှီစီစီဖြစ်လာတရားမှတ်ရတာမကောင်းတော့အိတ်ငိုက်လာဘောပါလားအဲ့ဒါကိုဒီတိုင်းလေးကိုဒီမှာခတ်ကြကြလေတမိနစ်နှစ်မိနစ်လောက်ရပ်လိုက်ပြီဆိုရင်ဘာဖြစ်သွားတော့လဲပူရက်ဒီမှာလာစုအဲ့လေကိုဒီမှာတဆင်ချင်းလေးထိုင်ချလိုက်။နောက်ပိုင်းကျရင်ဒီဓူးကောင်းနေရာနေအပူတွေပွန့်ထွက်နေတာကိုတွေ့လာ။တကယ်ရှုမှတ်ပါများ။အစဘယ်ပထမဝိုင်းတော့မမြင်ရဘူး။မမြင်ရဘူးမလို့ခန္ဓာကိုယ်ကတော့ဒီတိုင်းဖြစ်နေ။သဘောပါလား။အဲ့ဒါဆိုရင်အပူကင်းပြီးတော့ခန္ဓာကိုယ်ပေါ်ပါပြီးတော့တရားထွက်လာ။ကြီးကြီးလေးနဲ့ရှိတယ်။ဟုတ်လား။အဲ့ဒီဒါဒီခန္ဓာကိုယ်ပိုင်းဟာပေါ့။နောက်တရားဒီမှာဇင်းကြံတမာတိပြီးတော့ဒီမှာရလိုက်တယ်ပြီးတော့ဒီမှာတဆင်ချင်းလေးထိုင်ချလိုက်တမာရီပြည့်စရာအကြောင်းမရှိတော့ဘူးဘောပါလားယောဂီတော်တော်များများတော့ထိုင်နာမှတ်လားမှတ်တယ်ဘယ်လိုမှတ်တော့လဲထိုင်နေဆိုပြီးတခါတည်းမှတ်ချဘယ်အာယုံပြုတော့ဆိုတော့ဘာမှမသိဘူးဘယ်နာဘာထူးကြဆိုတော့ဘာမှမသိတော့မှတ်တယ်အောင်ဆိုမြန်လွန်းတာပဲသူဟုတ်လားအဲ့ဒါမျိုးလေးဖြည်းဖြည်းလေးမှာအဲ့တော့ဇင်းကြံတမာရီကထိုင်ထီအောင်ပါသွားတဲ့အတွက်ထိုင်တမာရီကြတော့တန်ထူတော်ပြန်မလို့တော့တမာရီကတန်းအာကောင်းဟုတ်လားနောက်ထိုင်ပြီးတော့ရတဲ့တမာရီကိုလည်းသူကဇင်းကြံတဖြည်းဖြည်းတဆင်ချင်းထားပြီးတော့ဇင်းကြံထီအောင်ယူသွားနိုင်တဲ့အတွက်တမာရီကသူတရားထဲမှာမပြည့်တဲ့ခါကျတော့တမာရီကတင်းအာကောင်းဟောပါလားရေများလို့ပေါ့ရေခွက်နဲ့ရေလောင်နည်းနည်းလေးလောင်လို့ရှိရင်သူရေခွက်ထဲမှာရှိတဲ့ရေအားရှိသလောက်တော့ပြေးတာနောက်တော့ထပ်မလောင်တော့ဘူးဆိုရင်ဘာပြန်ဒီခန်းချောက်ဒီတိုင်းမှာသင်္ကြန်မှတ်တယ်ထိုင်လိုက်တဲ့ခါကျတော့ဒီတိုင်းထိုင်ကြလိုက်တယ်ဆိုပြန်ပြက်သွားမှတ်ကဘာမှမပါတော့နောက်ထိုင်နေမှတ်လို့ကောင်းတယ်သင်္ကြန်ကြတော့ထပြက်လိုက်တော့စိစမသမားကြီးပြန်ပြက်တယ်တားရေးကြည့်ရဒီခဏိကသမားကြီးဟုတ်လားယောဂီကအဲ့လိုမျိုးခုပြောခဲ့တဲ့ပုံစံအတိုင်းအမှတ်လေးနဲ့အစဉ်အတိုင်းပေါ့ဟုတ်လားသင်္ကြန်လျှောက်တိုင်းရကမတန်လေး၅ကျင်းပြီးရင်လက်လက်ပြီးလို့ရှင်ဒီဘက်ရကမတန်၃ကျင်းဒါလည်းပဲလာညာလာကြွားချကြွားလာချတရားလေးနဲ့ပေါ့15မိနစ်စီမှာနောက်ထိုင်တဲ့အခါမှာစောစောပိုင်းအလိုဒီမှာရကမထာနေခတ်ကြကြတယ်လို့ခြေတော်ခြေခြေတော်တွေမှာဒီဘလူကောင်းတွေမှာအာရုံပြုတယ်တဆင်ချင်းလေးထိုင်တိုင်းချမှာဟုတ်လားအဲ့လိုမျိုးမှန်နေလို့ကျန်တမာရီကဆက်နေတော့ဟုတ်လားအဲ့တော့ယောဂီကသဘောပေါက်လာတာထိုင်မှရတာလည်းတူတူပဲစင်ကြံမာတာလည်းတူတူပဲဒါတွေမမှတ်နေရတဲ့သဘောပေါက်လာရင်ယောဂီဘယ်တော့မှအမှတ်မလွတ်တော့အဲ့ဒါမျိုးဖြစ်အောင်ယောဂီကကြိုးစားနိုင်မှတရားတွတ်တယ်ဟုတ်လားရက်ကြာတာမကြာတာနဲ့မဆိုင်ဘူးတချို့တစ်နှစ်ပတ်လုံးအားထုတ်တော့ဘာမှတရားမတွတ်တော့အဲကြောင့်လို့ဆိုတော့လှုပ်ကျင်တဲ့ခါလှုပ်တယ်မှတ်ကျင်တဲ့ခါမှတ်တယ်မှတ်ကျင်တဲ့ခါမှတ်မှတ်ကျင်တဲ့ခါမှတ်ဘူးဆိုတာသောသောပိုင်းကလို့ပေါ့သေးစိတ်တွေမပါတော့တမာတွေတခုနဲ့တခုဆက်ဆက်အောင်မလုံးနိုင်တဲ့ခါကျတရားမတွတ်တတ်တော့အဲ့ဒါအရေးကြီးတယ်ဟုတ်လားအဲ့လိုမျိုးယောဂီကဟောထိုင်မှတ်တာလည်းအတူတူပဲဇင်ညာမှတ်တာလည်းအတူတူပဲလို့သဘောပေါက်မှတရားတွေ့တယ်အ
အဲ့ဒါမျိုးသဘောပေါက်ဖို့ရအခုလိုတမာတိကိုထိုင်တမာတိကိုစဉ္ညာတရားယူသွားနိုင်မှာစဉ္ညာတမာတိကိုထိုင်နေတဲ့တရားယူသွားနိုင်မှာဒါမျိုးဆက်ဆံနေအောင်မှတ်နိုင်မှာရောကြီးရဆောကပန်းကတော့ထိုင်နာနဲ့စဉ္ညာရှောင်မှာဒါဒူရူပဲဘာမှမဟုတ်ဘူးဒူရူပဲဒီသဘောတရားတွေကိုပဲမှတ်နေရတယ်ဆိုပြီးသဘောပေါက်လာအဲ့ဒါဆိုရောကြီးပြစ်တိုင်းအောင်ဖြစ်ပြီဘာဖြစ်ဖြစ်မှတ်နိုင်တယ်အမှတ်ပ
ကိုယ်လုံးကကိုယ်မှတ်ခဲ့ဘူးတဲ့ဟာနဲ့တရားအတိဒါတော်တို့တက်လာတယ်ဟုတ်လားအဲ့တော့ရက်တဲ့ခါကျတော့လေအမကမလို့တော့ဟိုတိုင်းဆိုရင်ရက်စရာရှိလို့ရက်ပြီဆိုအမမပါတော့အဲ့တော့ဆုံးအောင်ဆုံးတန်းရတယ်အမမပါလို့ရှင်စိတ်တူနေကိုယ်လည်းရှေ့ရရနေနေလေးတဲ့နေသိမ့်ပြမရှိတော့ဟုတ်လားအဲ့လိုရက်ကမတန်လေးပါလို့ရှင်ဘာမှမဖြစ်တော့ဟိုရက်အမှန်နေရှိရ ဟုတ်လားအဲ့အံပြူလေးတွေဖြစ်အောင်ဒါဒီတိုင်းလေးကြိုးစားအောင်ခုပြောခဲ့တဲ့မှတ်စင်လေးတိုင်းပဲဟုတ်လားအဲ့အံပြူလေးတွေဒါမှတ်ပေးဖို့ပါပဲဟုတ်လားအံပြူမှတ်နိုင်လို့ရှိရင်ဒါတော့တရားတော့ဘာကောင်းမှခဏလေးနဲ့တွေ့တတ်မှာပေါ့ရက်နဲ့ရလို့ဒီကောင်ဟုတ်ပေါ့အဲ့လိုဆက်ဆက်အောင်မှတ်နိုင်ဖို့ကဒီကအဲ့လိုဆက်ဆက်အောင်မှတ်နိုင်တရားအတိဒါလိုက်တွေ့တတ်မှာပေါ့နော်အဲ့အံပြူလေး
ာယောဂီဖြစ်ပြီဆိုရင်လူမမာလေးလို့ပေါ့ကြားလားအေးထိုင်ပေါ့နော်ထိုင်နေကအဲ့တော့ထိုင်နေကရှက်စရာမလိုနော်လက်ကထောက်ရတယ်ဟုတ်လားလက်ကဒီကတ်လက်ကဒီကတ်ဆိုတာအားကိုထိန်းနိုင်အောင်လို့သောပါလားလက်ကဒီကတ်ပြီးတော့ဒါလေးထားတရားထိုင်နေကရှက်စရာမလိုဟုတ်လားရှက်တယ်ဆိုတာသူများသွားကြည့်လို့ရှက်တာဟုတ်လားတရားထုတ်တယ်ဆိုတာကိုယ်ခန္ဓာကိုစိတ်နဲ့ကြည့်တာသောပန်ပြောခဲ့တယ်အဲ့တော့ကိုယ်ခန္ဓာကိုဟာစိတ်ကအများနဲ့စိုက်ကြည့်နေတဲ့ပုဂ္ဂိုလ်ကသူများတွေမရှိတော့ကိုယ်တယောက်တည်းပဲတရားအားထုတ်တဲ့ပုဂ္ဂိုလ်အဲ့လိုမျိုးဖြစ်အောင်ကိုစူးစမ်းတာဟုတ်လားတောင်းမရှက်စရာမလိုဘူးဟုတ်လားကိုယ်တရားသိဖို့အရေးကြီးတယ်ဟုတ်လားတရားလျှောက်တဲ့အခါမှာလည်းတရားသိတဲ့အခါမှာလည်းရှိတယ်ကမ္မဋ္ဌာန်းစရာတွေအချိန်မရတာတွေရှိတယ်အဲ့တော့စုံစုံစည်စည်မစင်တာအဲ့တော့တချို့ကစုံစည်မစင်ဖောင်းနေပင်နဲ့ဆင်ဖောင်းနေပင်နဲ့ပဲလောက်တော့ဒါမျိုးမဖြစ်အောင်အရေးကြီးတယ်တရားရှိမှတ်တယ်ဆိုတာကိုယ်သိအောင်အားထုတ်တာဘောပါလားကိုယ်သိအောင်အားထုတ်တဲ့နေမှာတွေ့သူစစ်စစ်မစစ်စစ်ကိုယ်သိဘုရားပထမတရားလျှောက်ဘုရားဒုတိယဟုတ်လားဒီတွေ့သူစစ်စစ်မစစ်စစ်ကိုယ်ဒီနေ့တိုင်းတရားအားထုတ်တာကိုယ်သိအောင်အားထုတ်တာဟုတ်လားတို့ကထိုင်တာတွေမစစ်ဘူးမစစ်တော့မလောက်တော့မလောက်တော့ဘာမှတရားမတွေ့တော့ဖောင်းနေပင်နဲ့သူတို့ဖောင်းနေပင်နဲ့ပဲမရရကြိုးစားဒီနေ့တရားလျှောက်စရာရပြီဆိုရင်သူတို့ဝမ်းသာနေပြီပြီဘာမှပြန်နေအမှတ်မလို့တော့ဟုတ်လားအဲ့လိုမျိုးယောဂီကများယောဂီတော်တော်များများပေါ့အဲ့လိုမျိုးဖြစ်နေတာများဟုတ်လားတရားအဓိကနဲ့တာမင်ညာနဲ့လွဲနေတာကမ္မထမ်းစရာလျှောက်ဖို့ဦးတင်နေတာတကယ်တော့မဟုတ်ကိုတိအောင်အားထုတ်ကိုတိတဲ့ဆရာတိသလောက်လျှောက်အကျိုးကတကယ်မှတ်ကောင်းရင်မမှတ်မိဘူးကိုမှတ်ကောင်းနေရတယ်လေအမှတ်မိဘူးဟဲ့လားဒါမှမဟုတ်အဲ့ဒါတွေကိစ္စမရှိဘူးကိုတိဖို့ရည်ကြီးတယ်ဟဲ့လားဆိုတော့တိတယ်လောက်ရှောက်မှတ်မိတယ်လောက်ရှောက်အဲ့ဘက်ကိုကြောင်းကြမဆိုင်ရဟဲ့လားအမို့ဒီနေ့တိုင်းတို့ကသူတရားစစ်စစ်မစစ်စစ်ကိုဒီနေ့တိုင်းတရားအားထုတ်ရဟဲ့လားအဲ့လိုမျိုးအားထုတ်ပြီဆိုရင်တရားကတော့မိမိလိုလားတဲ့ပန်းနိုင်ဟောတာရောက်ရှိမှာပါဟဲ့လားဒါတော့သောသောပိုင်းအားတတ်တယ်ပြောတာနောက်ပြီးတော့တရားထုတ်တဲ့အခါမှာအဲလှူရှာမှုနေကြရတယ်ဆိုအခုပြောခဲ့တဲ့အသင်ပြခဲ့တာတရားလူမမာနဲ့တူစွာကျင့်လူမမာနဲ့တူစွာကျင့်ပြုသင်ကုန်မှုလူမမာနဲ့တူအောင်ကျင့်လူမမာဆိုတာရပ်မယ်ဆိုလို့ရှိရင်လူမမာပဲဟုံးတိုင်းနဲ့ပဲရနိုင်မှာဟုတ်လားလူမမာရပ်ပြီဆိုရင်တော့ဘာလို့လေတစ်ပြေးပြင်းထောက်ပြီးတော့ထားလူမမာများလေအဲ့လိုလူမမာနဲ့တူအောင်ကိုမှုရတယ်ကိုပြုကျင့်ရတယ်တော့ဘာအသင်ပေးတဲ့အတိုင်းလေဟုတ်လားအဲ့တော့နောက်ပြီးတော့အားရှိပြင်မယ်လို့အားအင်နေတဲ့ပုဂ္ဂိုလ်တော့မကျင့်ဘူးဟုတ်လားအားအင်နေတဲ့ပုဂ္ဂိုလ်လို့ဆိုတာအားအင်နေတဲ့ခါကျတော့လက်တွေပါတယ်ထားပါတော့အားရှိတဲ့လူကကိုွေးနိုင်တာကိုသိနေတယ်များများအားမရှိတဲ့ပုဂ္ဂိုလ်ကဘယ်ကိုွေးနိုင်မှာတော့လက်တွေပါတယ်များအများကြီးဟုတ်လားအဲ့လိုလူမမာလို့အားမရှိတဲ့ပုဂ္ဂိုလ်လို့ကျင့်ရတယ်ဟုတ်လားနောက်ပြီးတော့မျက်စိကောင်းတဲ့ပုဂ္ဂိုလ်ဖြစ်ပါစေမျက်စိကိုမမြင်အောင်တောင်းရတယ်အကန်းလို့ကျင့်ရတယ်ဟုတ်လားအော်စကားပြောကောင်းတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဘာလို့ရအောင်အဲ
အာလို့ပြန်ရတယ်ဟဲ့လားရေးကြည့်တယ်ဟဲ့လားဟဲ့လားတကားများရင်တရားရှိုးတယ်ဟဲ့လားတကားပြောရင်ပါတော့တရားရှိုးတယ်ဟဲ့လားတယောက်တည်းနေတရားနှစ်ယောက်နေစကားတယ်သုံးယောက်နေလကားတယ်ဟဲ့လားအဲအလားတယောက်နှစ်ယောက်ပေါင်းပြီးပြီဆိုရင်အဲစကားပြောတော့တာသုံးယောက်ပေါင်းပြီးပြီဆိုရင်လကားအတင်းပြောတော့တာဟဲ့လားဟဲ့လားရေးကြည့်တယ်ယောဂီတွေမှာဟဲ့လားတရားစကားပြောလိုက်တာ ਨੇ ဒီစကားပြောထားတဲ့ဟာတွေကကိုယ်ထိုင်နေသည်တောင်မပြောက်တော့ဟုတ်လားတရားပြောတဲ့ဟာတွေစွဲသွားတာအဲဒီစကားပြောတဲ့ဟာတွေကလည်းစွဲနေတာတော်နဲ့မပြောက်ဘူးဒီအဲ့လိုမျိုးမဖြစ်အောင်အဲ့လိုမျိုးလည်းရှောင်ခြင်းဟုတ်လားတော့တရားရှိမှတ်တဲ့အခါမှာဒီဟာပေါ့ရရဆက်ဆက်ကိုနဲ့တက်မငဲကိုယ်ကနဲ့ထိုင်နေရတယ်ဟုတ်လားသောပန်းကသတုရတကဘာဝနာလေဒါလေးတွေလောက်ခိုင်းနေဆိုတာဒါလည်းကြာရင်တားနာလို့ရင်ပြင်ရင်လည်းပေါက်တာဟုတ်လားလက်လျှော့ရင်လည်းပေါက်အဲအဲ့ဒါမျိုးဖြစ်တဲ့အခါမှာရေရဆက်ဆက်ဟောပြနေရတယ်ဟုတ်လားရှုတဲ့ပေါ်လို့စင်းရဲမျိုးဖြတ်ချိုးနိုင်ရမယ်ရှုတဲ့ပေါ်လာတဲ့ဒီစင်းရဲတွေကိုကျော်လွှမ်းနိုင်ရဟုတ်လားကျော်လွှမ်းနိုင်ရမယ်ဒါကကျော်လွှမ်းအောင်ယောဂီမှာပထမဆုံးကျော်လွှမ်းအောင်အခက်အခဲတွေရှိတယ်ပြင်းတာတော့ဟုတ်လားအေးရေးပြက်တာဒါလည်းကျော်လွှမ်းရတယ်ဟုတ်လားနောက်ဝေဒနာတွေဒါလည်းကျော်လွှမ်းရတာဓာရီကိုကြော်လောက်ပြီးတာနဲ့ရောင်းရတရားမထွက်ချင်တော့ကောင်းနေတော့ဟုတ်လားဒီပထမဆက်မှာဓာရီမကြော်လောက်လို့မရဘူးဓာကြော်လောက်ပြီးရင်တရားကောင်းသွားဟုတ်လားဒါဟုတ်သွားနေကမတတ်ခေါ်တာဒီပြင်းနေတော့ကြလားဒီဝေဒနာတွေကနေကြော်လောက်နေအောင်ဒါရဲရင်နဲ့အာထုတော့နေကမထဘူးနေကမထတူပေါ့ဝိရိယတတ်တစ်မျိုးလို့တာခေါ်တာအဲ့ဒါမျိုးအရေးကြီးတယ်အဲ့တတ်ရှိဖို့ဟုတ်လားအဲ့တတ်ရှိဖို့နောက်ပြီးတော့ပထကမတတ်ဆိုတာကိုမျောမှန်းထားတဲ့ပန်းနဲ့မရောမရှင်းတင်းအထုံမယ်ဆိုတဲ့သဘောမျိုးပေါ့ဘလောက်ဒုက္ခတွေတွေ့နေပါစေရှေ့ကိုတိုးမယ်ဆိုတော့ဒါလိုရဲရင်အထုံရဲတဲ့ဝိညာဒါပြီးရှိရပါဟုတ်လားအဲအဲ့လိုမျိုးလေးတွေကရဲရင်အထုံဆိုကြလားဒါတော့တရားထုတ်တဲ့ကံမှာလိုအပ်တဲ့ဟာလေးတွေပါကြလားနောက်ပြီးတော့တရားထုတ်တဲ့ကံမှာသတိထားမဲ့ဟာလေးတွေအထိုင်အထပေါ့ကြလားအထိုင်ပင်းချံပေါ့ကြလားဒါဉာဏ်နဲ့ဉာဏ်ဉာဏ်ကြီးမြတ်အောင်လိုရတယ်ဒီမှာတဏှာတိုင်းတဏှာကြီးဉာဏ်ရောက်ဆိုတာလကားမဟုတ်ဘူးဟုတ်လားတဏှာတိုင်းဆိုတာတဏှာထိုင်နေဆိုတာတမာရီအာကောင်းအောင်လုပ်တာဉာဏ်ရောက်တယ်ဆိုတာဝိရိယအာကောင်းအောင်ဟုတ်လားအဲဝိရိယနဲ့တမာရီဟာညနေမှာတရားတုတ်တယ်ဟုတ်လားထိုင်ကြီးပဲနေလို့တရားမတုတ်တော့ထိုင်ကြီးပဲနေအိတ်ငိုက်လားဟုတ်လားအဲဒါကိုတမာရီလွန်ခဲ့တယ်တမာရီစစ်တော့မဟုတ်ဘူးတမာရီစစ်ကတော့လွန်နေမရှိဘူးဟုတ်လားသမารိစက်ကလွန်နေမရှိဘူး။ဟိုသမာဓိအကြောင်းတော့သမာဓိကိုအားပေးသေးတဲ့ဒါထိုင်တာလွန်ခဲ့ရင်ပေါ့။ငိုက်လာတော့ဟုတ်လား။ဟိုသမာဓိလွန်သမာဓိလွန်ခဲ့ဝိရိယနဲ့ဒါထိုင်မှန်းချင်းညီဝဲတည်စွာ။သမာဓိလွန်ခဲ့ပြီးတော့ဝိရိယနဲ့အိတ်ချင်ပြီးတော့ထိုင်မှန်းပြီးညီဝဲလာတာဟုတ်လား။အဲအဲနောက်ပြီးတော့ဝိရိယလွန်ခဲ့ဝိရိယလွန်ခဲ့တယ်ဆိုတော့ဝိရိယဆိုတာလမ်းလျှောက်တာများရင်ပေါ့။လှုပ်ရှားမှုများလို့ရှင်အဲစိတ်တရားခြေဘယ်လန့်ကြည်လာမှတ်နေမလို့စိတ်ကလွဲ့ညာလွဲ့တယ်အလျှောက်ပါများဟုတ်လားအဲ့ဒါဝိရိယလွန်ခဲ့တယ်ဝိရိယလွန်ခဲ့တမာတိနဲ့ပြန်ကျင်းနေတယ်ပြန်ကျင်းနေတော့လားစိတ်တရားဟုတ်လားဒီမှာမှတ်တော့မှတ်နေတယ်ဒီပေါ်မှာစိတ်ကအပြည့်မရဘူးတွဲခြင်းကတွဲနေအဲ့ဒါနှစ်ခုညီများဖို့ရည်ကြည့်တယ်